မင်္ဂလာပါမြန်မာနာမည်ကတော့စိုးရတနာဖြစ်ပြီးတော့မြန်မာနိုင်ငံကလာဖြစ်ပါတယ်အခုလက်ရှိရောဒီเจ้าမှာ management ဘာသာရပ်နဲ့ management ဘာသာရပ်ကိုတည်ယူနေပါတယ်ဒီဘာသာရပ်ကိုရွေးခဲ့တဲ့အဓိကအကြောင်းရင်းအရပေါ့နော်ငငယ်ကလေးကကိုပိုင်စီးပွားရေးတစ်ခုကိုလှုပ်ချင်ခဲ့တယ်ဒါပေမဲ့ဒီလိုကိုပိုင်စီးပွားရေးတစ်ခုကိုပေါ့နော်အအောင်မြင်မြင်နဲ့မလှုပ်ခင်မှာလိုအပ်တဲ့ဒီပညာရက်တွေပြောတဲ့ခါကျတော့အရေးချင်းနေဒါကြီးပြဝဖို့အတွက်ဒီဘာသာရက်ကိုရွေးချယ်ဖြစ်ခဲ့တာဖြစ်ပါတယ်။သဘောကြောင့်ဆုံးအတန်းကတော့ဒီအကြောင်းမှာပေါ့နော်ဘာသာရက်တိုင်းရမတူညီတဲ့ပုံစံနေနဲ့ဟိုအစိတ်ဝင်စားဖို့ရကောင်းတယ်။အဲ့ထက်အမှအကြိုက်ဆုံးအတန်းတစ်ခုကတော့ဒီ investment theory နဲ့ strategy လို့ခေါ်တဲ့ဒီရင်းနှီးမြှုပ်နှံမှုနဲ့ဆိုင်တဲ့ဟို theory တွေနောက်တစ်ခါကျတော့လက်တွေ့ပေါ်လုံးဆောင်ရတဲ့အပိုင်းနေအဲ့လိုမျိုးလုပ်ခဲ့ရတဲ့အတန်းကတော့သဘောအကျဆုံးအတန်းပဲဖြစ်ပါတယ်။အော်ဆရာတိုင်းဆရာတိုင်းရပေါ့နော်မတူညီရဲ့ပုံစံနဲ့သင်ကြားပေးပြီးတော့ဟိုဆရာတိုင်းဒီကနေယူတတ်တဲ့ခါကြရင်ပေါ့နော်အမျိုးမျိုးသောဒီအသိပညာကြီးရတယ်အဲ့တော့အကြိုက်ဆုံးဆရာတရားလို့ပြောဖို့ကကြတော့နည်းနည်းခက်တယ်ပေါ့ဘာလို့လဲဆိုဆရာတိုင်းကိုဒန်တူညီများသူတို့ဆရာပညာတွေကိုရခဲ့ပြီးတော့အကုန်လုံးကသူတို့နေပယ်မှာသူတို့တင်းတဲ့အကြောင်းရအပေါ်မှာတော်တော်လေးကိုပေါ့ဟိုနှစ်နှန်းဆက်ဆက်ကြွကြွကြီးကြီးရှိတယ်လို့လည်းထင်ပါတယ်ဒီဟိုမရောက်ခင်တော့ကတော့ဘောနော်အော်ဟာဒီကိုသွားတော့မယ်ဒီမတူညီရဲ့ culture တွေမတူညီရဲ့ဒီ experience တွေနဲ့အဆင်ပြေပါမလားဆိုပြီးတော့အများကြီးဘောနော်ကြောက်ရွံ့ခဲ့ပဲပေါ့ဒါပေမဲ့တကယ်တည်းဒီကိုရောက်လာတဲ့အခါမှာဒီကျောင်းမှာရှိရဲ့ဒီ international office ကလူတွေနောက်တစ်ခါကျတော့တငယ်ချင်းတွေရလာတဲ့အဲ့ဒီပေါ့ဒီအသည့်တွေအကုန်လုံးကဘောနော်ကိုယ့်ကိုဝိုင်းဝန်းဖေးမပေးတဲ့အတွက်ကျောင်းမှလို့နောက်ပိုင်းမှာပေါ့ဒီအကုံလုံးနဲ့အသားတကြဖြစ်လာတယ်လို့ခံစားရပါတယ်အဓိကအချက်အနေနဲ့ပေါ့နော် FASU နဲ့မြန်မာပြည်အကြောင်းနေတဲ့အဓိကကြွားထားတဲ့အချက်ကိုပြောဆိုလို့ရှိရင် professor တွေဆရာဆရာမတွေလို့ပြောရမှာပါပေါ့နော်ပြီးသွားလို့ရှိရင်ဒီအတန်းကားဆိုလို့ရှိရင်လည်းအများကြီးလူတွေအများကြီးရှိရမဟုတ်ဘဲနဲ့အတန်းတက်မှအများဆုံးအယောက်30လောက်ပဲရှိရတဲ့အတွက်ကြောင့်မို့လို့ပို့ပြီးတော့မှဆရာတွေဆရာနေပြီးတော့ဟိုအတန်ပါဆန်တော့ attention ပေါ့နော်ပို့ပြီးတော့တိတ်တိတ်ချာချာလေးသူတို့စီကနေပြီးတော့ကိုသိချင်တာရှင်ကိုနားမလဲရရှင်ပို့ပြီးတော့ချင်းကလွယ်လို့လည်းထင်ပါတယ်ပြီးရဲ့ခါကျတော့ဒီမှာရှိတဲ့ကျောင်းသားတွေတွေပေါ့နော်အဲ့လို student success center လို့ခေါ်တဲ့နေရာမှာစာသွားလုပ်တယ်စာသွားလုပ်တဲ့ခါကျလို့ရှိရင်ဒီဘယ်လိုပြောရမလဲအပြေးပြေးစားဖို့တောက်ဖို့အရာတွေလာလဲကျောင်းသားတိုင်းအတွက်ကြိုက်တယ်လို့ယူလို့ရပြီးတော့မှဟိုဘယ်လိုပြောရမလဲဆိုတော့မပြင်းရဘူးပေါ့အဲ့လိုတည်မလားအဲ့လိုစာလေးလှုပ်လိုက်ပြောလို့ရှိရင်ခဏလောက် break ယူလိုက်နဲ့အဲ့လိုလိုအပ်တဲ့အထောက်ပံ့တွေကိုရနိုင်လို့ထင်ပါတယ်။ကျောင်းဝင်ရပေါ့နော်အမြဲတမ်းတပ်ဝင်လှုပ်ရှားနေရလို့ထင်ပါတယ်။ဘာလို့လဲဆိုတော့အချိန်တိုင်းပေါ့နော်အဲ့လိုမတူညီတဲ့ပုံစံနဲ့ဒီပျော်ပွဲရှင်ပွဲလေးတွေပြောတဲ့အခါကျတော့ဒီ activity လေးလှုပ်ပေးတဲ့အတွက်ကြောင့်မို့လို့တယောက်နဲ့တယောက်ပို့ပြီးတော့ရေးနှီးမှုရစေပြီးတော့မှကျောင်းစာအပြင်ပေါ့နော်တခြားကိုယ့်ရဲ့ relaxation ပုံစံမျိုးလေးလည်းရရလို့ထင်ပါတယ်။အရှင်တော့ဆိုလို့ရှိရင်တခုခုဆိုလို့ရှိရင်ကြောက်တတ်တဲ့အဲအဲ့လိုမျိုးစိတ်ကြောက်တတ်တဲ့ပုံစံမျိုးလေးရနေပြီးတော့ခုဆိုပို့ပြီးတော့ကိုယ့်ကိုရေရဲဝင်းဝင်းရှိလာတယ်လို့ထင်ပါတယ်ပြောရတဲ့ခါကျတော့အဲ့လိုအမြဲတမ်းပေါ့နော် group project တွေနောက်တစ်ခါကျဒီလိုမျိုး presentation တွေလုပ်နေရတဲ့အခါမှာပို့ပြီးတော့ကိုယ့်ကိုယ်ကိုယုံကြည်မှုရှိလာတယ်အဲလုပ်ငန်းခွင်ဝင်ဖို့အတွက်လိုအပ်တဲ့ skills တွေဟိုပေါ့ဒီကျောင်းကနေပြီးတော့သင်ကြားပေးနေရလို့ခံစားရပါတယ်transformative ပြောင်းလဲခြင်းလို့ပြောချင်ပါတယ်အရင်ကတည်းကကိုကိုကိုပို့ပြီးတော့တည်လာတယ်လို့ခံစားရပါတယ် ကိုဘာဖြစ်ချင်တာလဲကိုလိုချင်တဲ့ပန်းနိုင်ရပါလဲဟိုရီမန်းချက်တွေကဘာလဲဆိုတာရဲ့နောက်တစ်ခါကျတော့ကိုကိုကိုယုံကြည်မှုပေါ့နော်အဲ့ဒါတွေကပို့ပြီးတော့မှကောင်းလာတယ်လို့ခံစားရပါတယ်ကျောင်းဝင်းနဲ့ပတ်သက်ပြီးတော့အကြိုက်ဆုံးဆိုလို့ရှိရင် မနေ့ကဆမ်မစတာမှာပေါ့နော်လုပ်ခဲ့တဲ့ International Food and Festival ကတော့အရန်ပျော်စရာကောင်းတယ်လို့ခံစားရပါတယ်။အဲဒီမှာဆိုလို့ရှိရင်ပေါ့နော်အဲ့လိုတခြားနိုင်ငံတွေကနေပြီးတော့အစားအသောက်ပုံစံအစားအသောက်တွေပြရတဲ့ခါကျတော့သူတို့ရဲ့အဝတ်အစားပုံစံလေးလို့ပြောရမလဲဆိုကိုမမြင်ဘူးတဲ့အရာလေးတွေကိုမစားဘူးတဲ့အရာလေးတွေစားပြီးတော့ဒါကအသက်ဆန်းတစ်ခုကိုဟိုတွေ့ကြုံရတဲ့အကြောင်းမလို့အရန်ကိုပြောစရာကောင်းပါတယ်။ဘွေရဝါးခါကြရင်လှုပ်ချင်တာရောအများကြီးရှေပေါ့အဲ့ထဲကတော့ပထမဆုံးအနေနဲ့အလုံးရချင်ပါရဲ့အလုံးမှာမှအဲ့လိုပေါ့နော်ဒီ finance နဲ့ဆိုင်တဲ့ဒီ industry ထဲမှာပို့ပြီးတော့အလုံးရချင်တယ်ဟိုဘာလို့လဲဆိုတော့ကိုကိုရန်ကလည်းဒီပေါ့နော်ဒီငွေကြေးနဲ့ပတ်သက်ပြီးတော့စီမံခွန်ခဲ့ရသဘောကျတယ်အဲ့တော့ကြောင့်မို့လို့
အဲ့ဒီ industry မှာဒါအလုပ်ရရဆိုရင်တော့အရင်ကောင်းပါပါကျောင်းမှာရှိရပေါ့နော်မတူညီရဲ့ကိုစိတ်ဝင်စားတဲ့ club တွေ organization တွေကိုပါဝင်ပါပြောရတဲ့ခါကျလို့ရှင်ကိုနဲ့ဝါသနာတူတဲ့သူတွေနဲ့ဒီဘယ်လိုပြော connection တစ်ခုရအောင်တည်ဆောက်ပါလို့ပြောချင်ပါတယ်